ကျွန်တော်အချက်လက်တွေကိုဆက်လက်လုပ်မယ်ဒီအချက်လက်မှာဆိုရင်ကျွန်တော်တို့ကစပီးလဲပါတယ်တက်လဲပါတယ်ကော်မာလဲပါတယ်ပေါ့အဲ့ဒီသုံးခုလုံးကိုသုံးပြီးတော့ကျွန်တော်တို့အချက်လက်တွေကိုတစ်ခါတည်းခွဲထုတ်ကြည့်အောင်ပါ Microsoft Excel မှာ Excel တွေကိုခွဲထုတ်ဖို့အတွက် Flash Fail ကိုသုံးလို့ရတယ် Test Tool Column ကိုသုံးလို့ရတယ် ဒါမှမဟုတ် Microsoft Excel ရဲ့ Test Function တွေကိုသုံးပြီးတော့လည်း Excel တွေကိုခွဲထုတ်လို့ရမှာဖြစ်ပါတယ် ဒီသင်ခန်းစာမှာတော့ Test Tool Column ကိုသုံးပြီးတော့ Excel တွေကိုခွဲထုတ်ပြသွားမှာဖြစ်ပါတယ် Excel တွေကိုခွဲထုတ်ဖို့အတွက် အရင်ဆုံး Excel တွေကိုဆက်လက်လုပ်ရပါမယ် Test Tool Column ဆိုတဲ့ Tool ကတော့ Data Tab Data 2 ဆိုတဲ့ Group မှာ Test Tool Column ရှိပါတယ် သူကို နှက်လိုက်တဲ့ အခါမှာ အခုလို Box လေး ကျလာပါမယ် အဲ့ဒီ Box ထဲမှာ ကျွန်တော်တို့ ယူလို့ရမယ် Option နှစ်ခု ရှိပါတယ် ဒီထဲက တစ်ခုကို ကျွန်တော်တို့က ယူလို့ရမှာဖြစ်ပါတယ် အဲ့တော့ ဒီမှာဆိုရင် Delimiter ရယ် Fixed Width ရယ် ဆိုပြီးတော့ နှစ်ခု ရှိပါတယ် Delimiter ဆိုတာက ကျွန်တော်တို့ Excel တွေကို Separator တွေ သုံးပြီးတော့ Excel တွေကို ခွဲခြားထားခဲ့တယ်ဆိုရင် Delimiter ကို သုံးလို့ရတယ် Face width ဆိုတဲ့ဟာကတော့ ကျွန်တော်တို့ စလုံးအရေအတွက်အလိုမျိုး အခြေအနေမျိုးကိုအသေးထားပြီးသွားလို့ဆိုရင် စလုံးတွေကိုခွဲထုတ်ပေးတာဖြစ်ပါတယ် အခုဒီမှာတော့ကျွန်တော် delimiter ကိုသုံးပါမယ် ကျွန်တော်ရဲ့အချက်လက်မှာ စလုံးတွေကိုခွဲထားတဲ့ dash key သုံးထားတာဖြစ်တဲ့အတွက်ကြောင့်ပါ next ကိုသွားပါမယ် ဒီမှာဆိုရင်ကျွန်တော်တို့ရွေးရမယ်ဟာရှိပါတယ် delimiter ဆိုပြီးတော့ကျွန်တော်တို့က စလုံးတွေကိုခွဲထုတ်ထားပြီးတဲ့အမျိုးအစားကိုရွေးရမှာဖြစ်ပါတယ် default အနေနဲ့ tab semicolon comma space စသည်အဖြင့်ပါပါတယ် အဲ့ဒီဟာကိုမှအဆင်မပြေခဲ့ဘူးဆိုရင်တော့ကျွန်တော်ကအားသားကိုနှိပ်ပြီးသွားရင်သုံးရမှာဖြစ်ပါတယ်ကျွန်တော်အခုဒီမှာဆိုရင်တော့ dash click ကိုသုံးထားတာဖြစ်တဲ့အတွက်အားသားနေရာမှာ dash ထည့်လိုက်ပါမယ်ဒါဆိုရင် data preview မှာအချက်ကိုအခုလိုခွဲထုတ်ပေးထားတာကိုတွေ့ရမှာဖြစ်ပါတယ်ပြီးသွားရင်ကျွန်တော်တို့က next ကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့တော့ဒီကိုရောက်လာပြီဆိုရင်ကျွန်တော်တို့ကထပ်လာမယ့်အချက်လက်တွေကို format ယူလို့ရပါသေးတယ် ဒီမှာကျွန်တော်က format မယူတော့ဘူးပေါ့နော် format တော့မယူတော့ဘူးပြီးသွားရင်ဒီမှာနောက်ထပ်ယူလို့ရတဲ့ဟာက Excel တွေကိုဒီ column A မှာပဲခွဲထုတ်မှာလားဒါမှမဟုတ် column B C စသည်အဖြင့်တခြား column တွေမှာခွဲထုတ်မှာလားယူလို့ရပါတယ်အခုပထမဆုံးနေတဲ့ column A မှာပဲပြန်ခွဲထုတ်ပြသွားပါမယ်ပြီးတော့ finish ကိုနှက်လိုက်ပါမယ်ဒါဆိုရင် Excel ကိုအခုလို column A နဲ့ B နှစ်ခုကခွဲထုတ်ပြီးသွားပါမယ်ကျွန်တော် control Z နှက်လိုက်ပါမယ် Select ကို Color ပဲ Select လုပ်ထားမယ် Data Tab Data 2 Group မှာ Test Column ရှိပါတယ် ဒီရှင်တွေကိုရောက်ပြီဆိုရင် Delimiter ကိုရွေးမယ် Next ကိုသွားပါမယ် ဒီမှာ Delimiter အနေနဲ့ Dash ကိုပဲယူထားမယ် Select ကို Column C ကိုခွဲထုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်က နောက်ထပ် Next ကိုရွေးပြီးသွားရင် ဒီမှာ Destination မှာ Column C ကိုယူခဲ့ပါမယ် ပြီးတော့ယင် finish ကိုနှက်လိုက်မယ်ဆိုရင် excel တွေကိုအခုလိုခွဲထုတ်ပေးထားတာတွေ့ရပါမယ်နောက်ထပ်အနေနဲ့ကျွန်တော်တို့ဒီ excel မှာဆိုရင် sprite အနေနဲ့ ampersand ကိုသုံးထားတာဖြစ်ပါတယ် test join operator ကိုသုံးထားတာဖြစ်ပါတယ် excel တွေကိုဆက်လက်လုပ် data 2 မှာ test tree column ကိုယူ delimiter ကိုယူ next ကိုယူ ဒီ other ဆိုတဲ့နေရာမှာပဲကျွန်တော်က shiki ye 7 ye ကိုနှိပ်တယ်ဆိုရင် အခုဒီမှာ test join operator ampersand ပေါ်လာပါမယ် ပြီးတော့ nice ကိုရေးပါမယ် column ခုမှာပြန်ပြီးတော့ခွဲထုတ်ချင်တာဖြစ်တဲ့အတွက် destination မှာ column c ကိုရေးပါမယ် ပြီးတော့ယင် finish ကိုနှိပ်ပါမယ် ဒါဆိုရင် excel ကိုအခုလိုခွဲထုတ်ပေးသွားပါမယ် microsoft excel မှာ date တွေကိုပေါ့နော် excel မှာ data entry လုပ်လိုက်ပြီမဲ့ microsoft excel က date အဖြစ်နဲ့မသိတဲ့အခါတွေရှိပါတယ် အဲ့ဒီအခါမှာလဲ test to column ကိုသုံးပြီးသွားတော့ အဲ့ဒီ excel တွေကို date ဖြစ် excel ကတီးသွားပြန်ပြောင်းလို့ရပါတယ် ဒီမှာတော့ excel တွေကို monday year ပြန်ခွဲထုတ်ပြသွားပါမယ် excel တွေကို select လုပ်မယ် data 2 မှာ test to column ကိုနှိပ်မယ် next ကိုရေးမယ် sprite တွေကျွန်တော်တခါတည်းရွေးလိုက်မယ် ရွေးပြီးသွားရင်ကျွန်တော်တို့ excel နေရာကို report ကိုလိုလေးဆက်သွားပါမယ် ပြီးသွားရင်ကျွန်တော် finish ကိုနှက်လိုက်ပါမယ် ဒါဆိုရင် excel တွေကို monday year ခွဲထုတ်ပေးသွားပါမယ် အဲ့တော့ဒီမှာ monday year ခွဲထုတ်တယ်ဆိုပေမဲ့ ဒါက ခေါင်းစဉ်ကျွန်တော်တက်ထားလို့ပေါ့နော် ဒီမှာပထမဆုံး excel က month ကိုကိုစားပြုတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ month ဆိုပြီးတော့ခေါင်းစဉ်တက်ထားတာဖြစ်ပါတယ် ဒုတိယ excel က day ကိုကိုစားပြုတာဖြစ်တဲ့အတွက် day ဆိုပြီးတော့ကျွန်တော်ခေါင်းစဉ်တက်ထားတာဖြစ်ပါတယ် တကယ်တမ်းတော့ test tree column က sprite ကိုပဲဖိပြီးတော့ excel တွေကိုခွဲထုတ်ပေးသွားတာဖြစ်ပါတယ် နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့ comma သုံးကြည့်အောင်ပါ
sau đó chúng ta sẽ làm mẹ test được có làm ở dưới mẹ thì lên mặt trời của ta mẹ next của dưới bà mẹ nè thì do làm việc cho nó cho nó là ta cũng cho nó giả đấy có mà của dưới đấy bà mẹ ta sẽ sẽ là được có lỗ quay thật bộ đợt tôi gặp giá đá bà mẹ biến cho nó next của dưới đấy bà mẹ đó nhé ta sẽ có làm mà sẽ là cục dân quay thông báo cho ta đã có làm dưới mẹ bây giờ nhé finish của này lại bà mẹ thì sẽ là được go cho nó được có là anh chế đảm bảo một số lượng gì đó trên này một tỷ bây giờ đó khoe thâu lộ giá đấy lộ cho nó biểu thả đấy rồi bây giờ lộ tôi lấy số đó à khu lộ sẽ là có số là lâu mấy test thử có là người to bà mẹ à khu đi mà xuyên phết với sự đó bà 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 lộ lấy số cho nó lộ khu đi sẽ là mà xuyên có là trên nhìn đi hà đi bà lộ thì mà tôi tự auto sẽ là bị thả ra của tôi mà sẽ bà đấy bây giờ em next của ta mấy aku data preview mà xem được á, à sẽ là khoe thấp bên mình bảo rằng cái gì mà nằm nạp giá thà ra sẽ bảo đấy, đó, thì mà cho nó được á, nó thật thật thế cho nên xem, thì nó lấy được sắc lệ lấy được xem, giá bảo đấy, aku lúc ấy, thì mà lấy thật khoe thấp lại bảo mày, vì tao hiện cho nó được nice của tao bảo mày, để áp giá mi đó dưới bảo mày, có là của cho nó có là chỉ sự bây giờ dưới lại bảo mày, vì tao hiện cho nó được finish của nó lại bảo mày, rồi sẽ gặp sẽ là cả đó xem bị mà bảo tại mẹ thì má cho nó khoe ra để cho là thị trường nó tôi gọi tại vì đó sẽ bị đó bảo nó thấy anh này cho nó rút test được coi là người tôi mới đó sẽ là để có khoe thấu để khá spray ra để có tất cả các bộ video để tổng lộ ra vào đây ừ mà cho nó sẽ là để có sẽ là lâu mấy thì sẽ là mà sẽ cho nó là speed lên bà đấy test lên bà đấy có mà lên bà đấy bỏ thì tổng khu lông của tôi mới đó cho nó sẽ là để có tất cả để khoe thấu chỉ hàng mà sẽ là có sẽ là lâu để cho chú test được coi là người này bà mẹ à khu lô trả lại khả mà cho nó ra delimiter của về dưới bà mẹ next của dưới bà mẹ đi mà xuyên cho nó ra speed ye comma ye cho nó test click của lệ tông mà chết ra ra ta mà cho nó test của thể lệ bà mẹ ta xuyên sẽ là được của khu lô data preview mà chỉ lộ ra bà đấy ok bây giờ bây giờ nó cho nó ra đi mà finish của này lệ bà mẹ ta xuyên sẽ là được của khu lô khuế thuộc bê thả ra của tùy mà sẽ bà đấy ok ba, đa gà rõ test trực có là trong ngô biểu tỏ đá bè phía bà rè.